ကိုကြီး အေးဘာလဲကွာ ကျတို့ဘိုက်ရန်စားနေလို့ထမင်းတစ်နက်လောက်ပြီးပါ ဟာစောစောရှိသေးကွာမင်းတို့ဘယ်ကတရောင်းစားရလဲနော် ကျုပ်တို့တရောင်းစားတယ်မဟုတ်ပါဘူးဗျာပြီးသွားတယ် ကငါဖုန်းစင်ကပ်ဖို့ကွာအလူလုပ်ဖို့ကွာ ပြီးပါဗျာကျုပ်တို့ထမင်းမစားရတော့3ရက်လောက်ရှိပြီရန်စားနေလို့ပါဗျာ အေးကွာတော့အဲ့ဆိုငါစားဖို့ထမင်းကျိုးနဲ့ငကြင်းနစ်တွေရှင်နေဖက်စားရကြအောင်တော်တော် ဟုတ်ကဲ့ကျေးဇူးဗျာဟုတ်ပါဘူး ဟာဒီမှာကွာဘုန်းစောတော့ဟာဘယ်တရောင်းစားရလဲဟောကလေးလမ်းသွားရလို့ပြောတာဘုန်းစောလက်ထိုင်လေးကွာရအေးဘယ်ဝမင်းဘယ်ဝမစောစီ ဒီပဲလာတာ ဟုတ်လား ဟုတ်တယ်ငါမှနည်းနည်းနောက်ကျနေပြီကွာ ရှင်လေးတော့ကွာဆရာတော်ကြီးကဒီနေ့နောက်ကျတယ် ကျုပ်တို့လွတ်လပ်ရေးကျင်းပတဲ့ကာလကဒင်းတရဘက်ကိုရောက်ခဲ့တယ်အဲ့ဒီမဲ့ကျုပ်တို့ထမင်း3ရက်လောက်ငတ်ခဲ့တယ်အဲ့ဒီမဲ့ကိုငွေရဆိုတဲ့ရွာသားတယောက်စီကကျုပ်တို့ထမင်းတောင်းစားခဲ့ကြတယ် ဟိုနေရခင်ဗျာသရောင်းသားမဲနဲ့ထမင်းကျွေးလိုက်တာကျုပ်တို့ရမ်းချစ်တဲ့ဘိုးချုပ်ဗျဘိုးချုပ် ဟုတ်လို့အိမ်မောင်လားဟုတ်လို့လား ဟုတ်တယ်ကျုပ်ခုလေးတွေရေဒီယိုနားတော့ပြီးခင်ဗျာကြီးကြေးလာပြောတာဗျ အိမ်မောင်ရမင်းကလည်းပေါ့ပေါ့ဆက်ရဖောက်လို့လားကွာငါသမီးကျွေးလိုက်တာခေါင်းသားလူကျွေးလိုက်တာဘူးချုံဆန်းလား ဟုတ်တယ်ကျုပ်တို့ရမ်းချစ်တဲ့ဘိုးချုပ်ဗျ ဟုတ်လို့လားအိမ်မောင်ရမင်းကလည်းဟဲ့ရ ဟုတ်တယ်လားကျုပ်တို့ရဲ့ဘိုးချုပ်ဘိုးချုပ် ဘူးချုံမဲငါသိရင်ခေငါဘုန်းကြီးစိုးကမဲဟောင်းငါချကျွေးလိုက်တာပေါ့အိမ်မောင်ရအဲ့ဒီလားကျောင်းသားမနေလားဘုန်းတော်ကဘုန်းတော်မလည်းတီးလို့ရှိရင်ငါဘုန်းကြီးစိုးကမဲဟောင်းငါချကျွေးပါအိမ်မောင်ရငါချကျွေးပါ